မြောက်ကိုရီးယားစစ်သားတွေဟာ2023ခုနှစ်အောက်တိုဘာလကစောင့်ကြပ်တွေထူထပ်တဲ့နေဆက်ကိုဖျက်ချော်ပြီးတောင်ကိုရီးယားကိုတင်းရှောင်လာတဲ့မြောက်ကိုရီးယားစစ်သားတို့ကိုတနက်နေ့ပြစ်ခတ်ခဲ့တဲ့အတွက်ထဏရရှိသွားတယ်လို့တောင်ကိုရီးယားစစ်တပ်ကတနင်္လာနေ့ကပြောလိုက်ပါတယ်။မြောက်ကိုရီးယားစစ်သားတွေဟာနေဆက်ဖျက်ချော်ပြီးတောင်ကိုရီးယားဘက်ကိုတခါတလေထွက်ပြေးလာတတ်ပါတယ်။ဒါပေမဲ့မိသားနှင်
오후 판문점 공동경비구역 우리 지역으로 ဒီနေ့ နေ့ပိုင်းကနှစ်ဖက်ထိန်းချုပ်ထားတဲ့နေရာကိုဖျက်ပြီးမြောက်ကိုရီးယားစစ်သားတို့ဒဏ်ရာရီနဲ့ကျွန်တော်တို့ဘက်ခြမ်းကပန်းမွန်ဂျန်ကိုထွက်ပြေးလာပါတယ်ထွက်ပြေးလာတဲ့စစ်သားရဲ့ဒဏ်ရာတွေကိုအချိန်မီကုသနိုင်ဖို့စည်းရုံးကိုပို့ဆောင်ပေးခဲ့ပါတယ်နိုင်ငံထိန်းချုပ်ထားတဲ့ပမွန်ဂျန်ရွာမြောက်ဘက်ပိုင်းအဆောင်တပ်ကနေတောင်ပိုင်းကိုထွက်ပြေးလာလို့တောင်ကိုရီးယားပူးတွဲစစ်အ